Hi, ချစ်ရတဲ့ baby family မိသားစုအားလုံးပဲမင်္ဂလာညနေကြပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ24ရက်ညပိုင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့အတီးပြူပေးခြင်းမရှိပဲတည်ဆုံးပြီလားတန်ကြာစက်တင်ဘာ20ရက်နေ့ကြမှာစစ်ကောင်စီဘက်ကတည်ဆုံးကြောင်းကိုမိသားစုဝင်တွေထံအကြောင်းကြားလာခြင်းဖြစ်တယ်လို့သိရပါတယ် Now the ကြားတဲ့မှာပေါ့နော်စစ်ကောင်စီဘက်ကနေတကောင်စီကောက်မယ်ဆိုတာကတော့မဖြစ်နိုင်တဲ့အရာဖြစ်ပါတယ်သူတို့ဒီစစ်စစ်မှုမပြုတ်လို့ပဲတေးတန်းချမှကွက်မြက်ပါကကြီးလေးတဲ့နိုင်ငံကရာဇဝတ်မှုမြောက်တယ်လို့ IMN ကပြောပါတယ်ထိုင်းနိုင်ငံရဲ့ဥပဒေအရနိုင်ငံသားတွေလုံခွင့်မရှိတဲ့စီးပွားရေးတွေကိုမြန်မာနိုင်ငံသားတွေဝင်လုပ်နေတာတွေတပ်တေခံလက်မှတ်မရှိပဲအလုပ်လုပ်နေတာတွေနဲ့နေထိုင်သွားလာရေးကအစသတိထားနေထိုင်ကြဖို့တတိပေးထားပြီးအဖမ်းအဆီးတွေအတွက်တော့စိတ်ပူစရာလိုတဲ့အခြေအနေထိမရောက်သေးဘူးလို့ဆိုပါတယ်ထိုင်းနိုင်ငံ Union Brother UB ဤသူကျိုးဆောင်ဖွဲ့ကိုစီကနေပြီးတော့ကိုစီနဲ့ထိုင်းရောက်ပြည်သူများကနေပြီးတော့ကျွန်တော်တို့ရခိုင်ပြည်စစ်ဘေးရေဘေးအတွက်အလူငွေကျပ်340ကိုကျွန်တော်စီကိုပေးဖို့လူများထားရှိလာပါတယ်ဆက်လာကြတခုပဲရှိနီးပြဆောက်သုံးကြလို့တွေးကြည့်ရတာလေနော်ဒါနီးပြဆောက်သုံးကြတာလားနီးပြနဲ့အသေးသားရင်ကြားထဲမှာချိန်ဆက်မှုမရှိရတာတခုခုတော့တခုခုအမှတူအဲ့တော့ကြက်မဖြစ်ဘူးပေါ့နော်အဲ့တော့မေးခွန်းထုတ်တဲ့လူကလည်းသိကြမှာပဲစိတ်ကောင်းအောင်မဟုတ်အဲ့တော့ကိုပေါ့စီအနေနဲ့အကြံတစ်ခုတော့ပေးမယ်အမှတူရေအတက်ချုပ်ကြီးကိုဘယ်အချိန်ပဲဖြစ်ဖြစ်ဒီညီမလေးမေးလိုက်တဲ့အခါမှာအခုတည်းရမပြန်ပြေနိုင်မဲ့အနေထားနောက်တော့ဒီမပုတုကိုမော်တော်မကြည့်နိုင်တဲ့အနေထားပေါ့နော်အဲ့လိုအကြံလေးတစ်ခုတော့ရှိတယ်အဲ့ဒါဘာလဲဆိုတော့အဲမပုတုမေးသမျှမေးခွန်းတွေကိုတက်ချုပ်ကြီးကတလေးတစားနဲ့ပြန်ပြီးတော့ဖြေစီခြင်းနဲ့ဆိုရင်ဒီတက်ချုပ်ကတော်နဲ့မပုတုနဲ့နေရာချိန်လိုက်ဟုတ်ကဲ့ပထမဆုံးတရင်ကောင်းလေးတစ်ပုတ်ကတော့ဗောနော်တနိုင်ငံလုံးမိုးနှွေးတော့မယ်လို့မိုးလေဝသလေးလာသူတွေကခံမှန်းထားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့မိုးနှဲသွားတယ်ဆိုရင်တော့မြန်မာပြည်ကတော့တော်တော်လေးကိုပွေလင်းရသည်ရောက်ပြီးတော့ပြည်သူတွေလည်းဗောနော်ဒီရေဘေးဒုက္ခနဲ့ကွင်းဝေးတော့မှာဖြစ်ပါတယ်နော်တို့ပြင်မယ်လေပေါ့နော်ခုနသတင်းတစ်ခုမှာတော့တွေ့တယ်ဘင်္ဂလားပင်လယ်ော်နောက်ပိုင်းမှာပေါ့နော်လီဘီယာနဲ့ရေဝံတစ်ခုဖြစ်နေတဲ့အတွက်မိုးတော့အနေငယ်ရွာနိုင်သေးတယ်လို့ပြောပါတယ်နော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ဒေါ်ဆန်းစုကြည်ကိုဗာတီကန်မှာခိုလုံခွင့်ပုတ်ရဟမင်းကအဆိုပြုတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီဥစားကတော့လူသားချင်းစာနာမှုနဲ့ကြည်နော်တကယ်ကောင်းတဲ့သတင်းပဲဖြစ်ပါတယ်နော်ဒါပေမဲ့ဒေါ်ဆန်းစုကြည်ကတော့သူ့နိုင်ငံကိုပြစ်ထားပြီးတော့သွားမဲ့လူမျိုးတော့ဟုတ်မယ်မထင်ပါဘူးနော်အဲ့တော့ဒီလိုမျိုးဖိတ်ခေါ်ပေးရလဲတကယ်ပဲကျေးဇူးတင်ပါတယ်နော်အဲ့ဒါတဲ့ဘုတ်ကတော့ကဏီနဲ့မင်းကင်းမြို့နယ်အဆက်တည်းစစ်တပ်ဤလက်ဖက်ခွန်ရင်ရင်ကိုးစီးကို RPG ဖြင့်ပစ်ခတ်မှုပစ်ခတ်တိုက်ခိုက်မှု2စီမီလောင်ပျက်စီးဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာဘလောက်စစ်ခွေးတွေဘလောက်တည်သွားတယ်ဆိုတာမသိဘူး RPG ထိပ်မှုတွေကတော့မှန်သွားတယ်ဆိုတာသိကြတယ်နော်မိတယ်လောင်သွားတယ်လို့ပြောပါတယ်ဒဇေကဘေးရွာကစစ်အုပ်စုနဲ့ပြူတွေစခန်းစွန့်ကထွက်ပြေးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီပြူတွေနေတဲ့စခန်းတွေကိုအခုချိန်မှာဒီတော်တော်လေးကိုအရှင်းခံနေရတဲ့အခြေအနေဖြစ်ပါတယ်နော်ပြူတွေလည်းနေစရာနေရာမရှိတော့ပါဘူးနော်ထမင်းငတ်လိုက်ပြက်လိုက်နေအခုနေမဲ့နေရာတော့မှတို့မှမရှိတော့တဲ့အခြေအနေဖြစ်နေပါတယ်နောက်ဆုံးသတင်းတူးလေးရတော့ပါနော်ကျွန်တော်တိဆက်ပေးချင်တဲ့သတင်းတူးလေးကဝမ်းသာဖို့လည်းကောင်းပါတယ်နော်သုံးခွရင်းနဲ့စစ်မှုထမ်းရလိုက်ပါမီဟုဆိုက380ယူ၍စိုင်းကဲဝဲစီးပြီးတော့လာခေါ်တဲ့အချိန်ကျမှစိုင်းကဲပြည့်ထွက်ပြေးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့တော်တော်လေးကိုလူလေကြသွားတာပါနော်အုတ်ကြီးလေတော်တော်လေးကိုစိတ်ဆိုးမှထင်ပါရဲ့နော်ဒီမှာဆိုရင်330တဲ့ဆိုင်ကယ်ကိုဝယ်တယ်အုတ်ကြီးတွေကရရတဲ့ကနေလိုက်ကောက်ပေးထားတာ300လောက်ရတယ်380ကိုအဲ့ဒီကောင်ကယူပြီးအရက်အကောင်းစားတွေပါတယ်ဝိုင်းဖွဲသွားလိုက်သေးတယ်တဲ့သူ့အမေကလည်းနည်းနည်းငွေပေးခဲ့တယ်ပြောတယ်စင်မှုထမ်းဖို့လည်းလာလဲခေါ်ရောဆိုင်ကယ်ပေါင်းပြီးတက်ပြေးသွားတယ်တဲ့အဲ့ဒီအကွက်လေးတွေတော်တော်မှိုက်တယ်နော်အဲ့တော့ဒါမျိုးတွေပါဒီစစ်မှုထမ်းနေဆိုရင်တော့ဘာပြောရနော်တေဖို့ကများတယ်ဆိုတော့လေအဲ့ဒီအကြောင်းကိုပြောထားတယ်စစ်မှုထမ်းဥပဒေကြောင့်တသားတစ်ဖြစ်လာသူခရမ်းမှလူငယ်3ရှေ့တန်းမှတည်ဆုံးဆိုတဲ့သတင်းလေးကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်ဟွန်တိုင်းခရမ်းမြို့နယ်ကလူငယ3ဟာစစ်ကောင်စီရဲ့စစ်မှုထမ်းဘတ်စင်တစ်ဖြစ်တသားတစ်စုဆောင်ခံရပြီးတဲ့နောက်ရှေ့တန်းမှတည်ဆုံးသွားတယ်လို့နေမီကန်သတင်းမီဒီယာဖြစ်တဲ့ခရမ်း Channel ထံကသိရပါတယ်ကဲနော်တည်ဆုံးသူ3ကိုနေသည့်တိုက်ပွဲနေသည့်နေရာမှာတည်ဆုံးကြောင်းကိုအတီးပြူပေးခြင်းမရှိဘဲတေဆုံးပြီလားတန်ကြာစက်တင်ဘာ20ရက်နေ့ကြမှာစစ်ကောင်စီဘက်ကတေဆုံးကြောင်းကိုမိသားစုဝင်တွေထံအကြောင်းကြားလာခြင်းဖြစ်တယ်လို့သိရပါဗျ။အဲ့ဒီကောင်လေးရဲ့နာရေးကမနေ့ကပြီးတော့ပါတယ်။အလောင်းမရှိပါဘူး။နာရေးကိုနေ့ရက်နဲ့အပြီးလုပ်သွားပါတယ်။တခြားနှစ်ယောက်ကခရမ်းကလိုပဲသိရပြီးဗမာနေတယ်ဆိုတာမသိရပါဘူးဗျ။အတီးပေးတာတော့ညာခင်းဖက်ကြီးအတီးပေးတာ။ကြသွားတာကတော်တော်ကြာပြီးမိသားစုဝင်တွေကအဆက်တွေမရလို့ဆိုပြီးခဏခဏမင်းရင်ကမလိမ့်နိုင်တော့လို့ပြောလိုက်တာထင်နေပြန်လို့ခရမ်း Channel ကတာဝန်ရှိသူက ARD Times ကိုပြောသွားတယ်။တေဆုံးသူတွေရဲ့အနောင်ကိုပြင်မရတဲ့အပြင်နာရေးကိုလည်းနှစ်ရက်တွင်းအမြင့်ဆုံးသူတို့တိတ်တိတ်ပြုလုပ်ဖို့
စစ်ကောင်စီကတတိပေးသွန်းကြောင်းတေဆုံးသူနဲ့23ရက်ထံကသိရပါတယ်စစ်ကောင်စီဟာစစ်မှုရန်ပတ်စင်တက်မှာပါဝင်တဲ့တပ်သား1တွေကိုလက်တလုံးတိုင်ွယ်ပြင်းထန်နေတဲ့ရှမ်းမြောက်ရခိုင်နယ်တင်းနီဒေသတွေကိုပို့ဆောင်ခဲ့ပြီးဖယံငါနေနဲ့တောင်းပါတယ်အဆိုပါစစ်မြေပြင်တွေမှာကြာဆုံးခြင်းဖြစ်နိုင်တယ်လို့မိသားစုဝင်တွေနဲ့23ရက်ထံကသိရပါတယ်ကဲနော်တပ်သားတွေစုဆောင်ခံရလူတွေဘယ်မှာတေးလို့တေ
ီဖြစ်ပါတယ်။ဟုတ်ကဲ့ဒါပြင်ဒီခုကီအန်ဒီမှာလဲပေါ့နော်လွိုင်ကော်ကိုစစ်ကောင်စီတက်ကပြန်လဲထိန်းချုပ်ထားတဲ့ပုံမှာဒီပြန်ပြောထားတယ်ပေါ့နော်ဒီလွိုင်ကော်ကဒီတာဝန်ရှိသူတယောက်ရဲ့စကားကိုလဲကျွန်တော်နားထောင်ကြည့်လာနော်။မင်းအောင်လိုင်ကလာသွားတယ်ပေါ့လေလွိုင်ကော်လာသွားတယ်။ပြီးအဲ့မှာသူကပြောရတာတွေကသူကြားမှုတွေရှိရပါလေ။အဓိကတော့သူကကရနီယိုဂူလာချင်းနေမျိုးတည်ငြိမ်အောင်လုပ်မယ်ဆိုတာရယ်။နောက်တကောင်စင်းကောက်မယ်ဆိုတာရယ်။နောက်တော်လိုင်းအဖွဲ့တွေဖြတ်စည်းသွားတဲ့အရာတွေကိုသူတို့ပြန်ထူထောင်မယ်ဆိုတာမျိုးလဲဒါပြောရတယ်ပေါ့လေ။ဆိုတော့မင်းအောင်လိုင်းခီးစင်ပေါ်မှာရောဆရာအနေနဲ့ဆင်ဘလိုမြင်လဲပေါ့နော်။ဟုတ်ဟုတ်ကဲ့အကြံဖက်စစ်ကောင်စီရဲ့ဟိုနော်ဒီအကြီးကဲမင်းအောင်လိုင်းလာရောက်သွားပြီးမှပေါ့နော်ဒီပြောထားတဲ့ပိတ်ခွန်းတွေကတော့ကျွန်တော်တို့ဘက်ကအထူးတလဲတုတ်ပြန်ဖို့မရှိဘူး။စစ်ကောင်စီရဲ့လေကြောင်းကနေမှပုံကျဲတဲ့အားတွေအကြောင်းလို့ပဲမြို့တွေရောပျက်စီးသွားတယ်ဆိုတာအလုံးဖြစ်တယ်now the အခုလွယ်ကော်မြို့ပတ်ချာလေကိုစစ်ကောင်စီကနည်းနည်းလေးပြန်ထိန်းချုပ်တဲ့ချိန်မျိုးမှာလွယ်ကော်မြို့အဝင်လမ်းထွက်လမ်းတွေအားလုံးကိုလည်း back four တွေနဲ့ဘောနော mind တွေနဲ့ပဲပြစ်တာကလည်းဒါစစ်ကောင်စီရဲ့ဟိုလောက်ရတွေပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီအပေါ်မှာတော့ပြန်ပြင်ရမယ့်တောင်းပန်ကတော့ပြန်ဟိုလုံနေတဲ့လောက်ရတွေပုံမှာလည်းကျွန်တော်တို့သူတွေမတ်ချက်မရှိဘူးပေါ့နော် now the ကြားထဲမှာပေါ့နော်စစ်ကောင်စီဖက်ကနေတကောင်စီရင်ကောက်မယ်ဆိုတာကတော့မဖြစ်နိုင်တဲ့အရာဖြစ်ပါတယ်သူတို့ပြည်ဒီလွယ်ကော်မြို့တွင်းမှာရက်ွက်နေရက်ွက်စားလောက်ပဲပေါ့နော်လူထုတွေကနေပြီးမှပေါ့နော်အဲ့မှာပဲဒီတကောင်စီရင်ကောက်နိုင်မဲ့အခြေအနေမျိုးဖြစ်တဲ့အတွက်ပေါ့နော်အဲ့ပေါ်မှာဒီစစ်ကောင်စီမန်းထားတဲ့ပေါ့နော်လူရည်လေးသိန်းကျော်လောက်ရှိတဲ့ဒီတပြည်နယ်လုံးရဲ့တကောင်စီရင်တွေကတော့စစ်ကောင်စီကောက်နိုင်ဖို့ဒါလုံးဝမဖြစ်နိုင်ဘူးပေါ့နော်အဲ့တော့စစ်ကောင်စီရဲ့ဒီစူးစမ်းပန်းစားပြင်းပါပေါ့နော်ဒါဒီလွယ်ကော်မြို့တွေကိုလာပြီးမှသူရဲ့တတွေကိုအပေးတဲ့လောက်ရတာဖြစ်တယ်ပေါ့နော်။နောက်ဒီမဲ့လုံပေးတဲ့လောက်ရတာဖြစ်တယ်။တကယ်တကယ်တမ်းကအဲ့ရက်မှာလဲပေါ့နော်။ဒီမင်းအွန်လိုင်းရောက်လာတဲ့အတွက်ပေါ့နော်။ဒါလက်နေကြီးဒီမင်းအွန်လိုင်းကိုလိုက်ပြည့်တဲ့အတွက်သူရဲ့တတ်မှတ်ထားတဲ့အချိန်သက်စောပြီးမှပေါ့နော်။ဒါပြေးပြန်ရတဲ့အခြေအနေမျိုးပေါ့နော်။ဒါမင်းအွန်လိုင်းကိုယ်တိုင်ကြုံနေရတဲ့အခြေအနေမျိုးမှာခုနပြောတဲ့မိခွန်လေးခုနပြောတဲ့ဒီမီဒီယာမှာပြောထားတဲ့အရာတွေကပေါ့နော်။ဖြစ်နိုင်လက်တွေ့နဲ့ပေါ့နော်။အရန်ဝေးกว่าပါတယ်။ကျွန်တော်တို့ပြည်နယ်ထက်မှာတော့ဒီစစ်ကောင်စီရဲ့လုပ်ငန်းစဉ်တွေပေါ့နော်ဒါအောင်မြင်စရာသူထွေတော့မရှိဘူးလူထုတွေဖက်ကပေါ့နော်ဒီတောက်ခံပြီးမှပေါ့နော်ဒီတော်လိုင်းရာစုတွေရဲ့လုပ်ငန်းစဉ်တွေကပဲပေါ့နော်တဖြည်းဖြည်းနဲ့ပို့ပြီးမှအောင်မြင်နေတယ်ဟုတ်ကဲ့ဆရာနောက်တစ်ခုဆရာဒီဆရာတို့လုပ်တဲ့လေတလေးလုံး operation ကဒါပြီးွားပြီလားပေါ့ဒါမှမဟုတ် ongoing ပဲလားပေါ့ဆရာဒါနဲ့ပတ်သက်လို့ဆရာတစုံတရာဘာများပြောနိုင်မလဲဗျာလက်ကောမြို့ကနေပြီးမှပေါ့နော်ပြီးခဲ့တဲ့နှစ်လလောက်ကလေးကကျွန်တော်တို့တတွေပြန်ဆုတ်ခွာထားပြီးမှပေါ့နော်မြို့ပြင်ဖက် area မှာကျွန်တော်ပြန်ပြီးမှနေရာယူထားတယ်အဲ့တော့ဒီမြို့ကိုလက်ကောမြို့ဟိုပြည်နယ်ရဲ့မြို့တော်ပေါ့နော်တခုလုံးကိုအပိုင်သိမ်းယူနိုင်ဖို့အတွက်ကိုတော့ကျွန်တော်တို့စီမံချက်တွေဒါပြန်ဆင်ပြီးမှပေါ့နော်လောက်သွားဖို့ရှိပါတယ်အဲ့တော့တိလလုံးစစ်စင်ရတပိုင်းရသွားပြီးမှပေါ့နော်စစ်စင်ရအစ်တီကျွန်တော်ဆက်သွားမယ်အထူးဖြစ်ဒီတနိုင်ငံရဲ့ဒီစစ်စင်ရနဲ့ပေါ့နော်ဒါဆန်ချက်ညီညီပြန်လဲပေါင်းစားနိုင်ဖို့အတွက်ကိုလည်းကျွန်တော်ဆက်ပြီးမှစူးစမ်းသွားနေပါတယ်ဗျာဟုတ်အဲ့ဒီစစ်ကောင်စီဘက်ကစစ်ကြောင်းတွေပြန်ထိုးဖို့စူးစမ်းတယ်လို့ကျွန်တော်ကြားတော့လीဆရာဒီဟာကရောဟိုဘယ်လိုမျိုးတွေစစ်တပ်ဘက်ကပြန်ထိုးနေလဲပေါ့လीဟုတ်တနင်္ဂနွေလုံးမှာတော့စစ်ကောင်စီဖက်ကပေါ့နော်ဒီတိုင်းခံရတဲ့နေမြေတွေပေါ့နော်သူတို့လက်လို့ရတဲ့နေမြေတွေကိုပြန်ပြီးမှထင်ချုံနေဖို့ပေါ့နော်ပြင်ဆင်နေတယ်ပြန်ချက်တွေတွေ့ရတယ်ဒါပေမဲ့လက်ရှိချင်းတိကပေါ့နော်ကျွန်တော်တို့စီဆိုရင်တော့ဒါပြီးခဲ့တဲ့နေရာဒီလောက်ကလေးကစစ်ကောင်စီစစ်ကြောင်းကလွိုက်ကော်မြို့တွင်းနေပေါ့နော်ဒါဒီမော့စ်ကိုဆက်ပြီးမှထိုးနိုင်ဖို့စူးစမ်းနေတော့မှဖြစ်တဲ့အတွက်ပေါ့နော်ဒီစစ်ကောင်စီချိန်ဝါထားတဲ့အလုံးရင်းနေပေါ့နော်စစ်ကြောင်းထိုးမယ်နော်ဒီအလုံးရင်းနေပေါ့နော်ဒါလေကြောင်းတိုက်ခိုက်မှုတွေလုပ်မယ်ဆိုတဲ့ဟာကတော့ထင်တယ်လို့ပေါ့နော်ဟိုအရန်များတဲ့အင်အားတော့မဟုတ်ဘူးနောက်ဒီဟာကိုလည်းကျွန်တော်တို့တော်လိုင်းအင်အားစုတွေဖက်ကပေါ့နော်တတိထားနဲ့ပေါ့နော်စောက်ချစ်တင်တယ်ပေါ့နော်သူစစ်ကောင်စီကဒီတတဆူဆောင်မှုအတိတွေဖြစ်တဲ့ချိန်မှာသူတို့အင်အားတွေတင်းတဲ့အင်အားတွေဘလော့တိုးလာလဲဆိုတော့ကျွန်တော်တို့တခါပေါ့နော်ပြန်ခံမရမယ့်အခြေအနေမျိုးဖြစ်တဲ့အတွက်ပေါ့နော်ဒီအခြေအနေကိုကျွန်တော်တို့ခံမစောက်ချစ်နေတယ်ခုချိန်တိကတော့ဒီထင်တာမြင်တာတဲ့ဒီနေမြေထင်းချုပ်မှုတွေနဲ့ပေါ့နော်ဒီသူစစ်လေကစစ်ကောင်စီဖက်ကလုံနိုင်တာတွေတော့ကျွန်တော်တို့ပြည်နယ်မှာမတွေ့ရသေးပါဘူးဗျာဟုတ်ကဲဒါကတော့ကြရပြည်နယ်ချင်းတွေဖြစ်ပါတော့ကြရပြည်နယ်မှာတို့အခုဒီလကုန်ရင်တကောင်စင်းကောင်းမဲ့အစီအစဉ်တွေတို့စမယ်လို့ပြောပေမဲ့လည်းတို့ကဒီလိုက်ကော်မြို့တော်မှာကောင်းကောင်းထိန်းချုပ်နိုင်တဲ့အခြေအနေမျိုးရှိပါအောင်နော်ဘာလို့လဲဆိုလိုက်ကော်မြို့အပြင်မှာဒေါ်လာရင်းတစ်ဖွဲ့တည်းအောင်နော် KNDF တွေကဝိုင်းဝန်းပိတ်ဆို့ထားတဲ့အခြေအနေဖြစ်ပါတော့
Okay, so now that really are no, me online ye, di mene ka so yin, di UGD go chobi me kisan ne patta piro no, thamyo ri chobi ra ka, nengar ka yasu myaw ba le so bi pyo thare trin li che na naw ji la no. Tong si ne ne, lu pauk go sho go, lu a mya shi ma, sit sit mu ma pyu lou be, te dan cha ma kwet myet ba ka, ji le de nengar na ka yasu mu myaw de lo, IMN ga pyo ba de. Myanmar nengar sa yan lut lat de song san sit sit mu yan de ya IMN ne ne. စစ်ကောင်စီရဲ့တေးတန်းချမှတ်ကွက်မြင့်မယ်ဆိုတဲ့သတင်းတွေကိုအနီးကစောင့်ကြည့်နေတယ်လို့မင်းကစက်တင်ဘာ20 3ရက်နေ့မှာထုတ်ပြန်ထားပါတယ်။အာအမ်အမ်ရန်တရကစုံစမ်းရရှိထားတဲ့အချက်လက်တွေအရမထောင်20 3ခုနှစ်အတွင်းရန်ကုန်အင်းစင်ထောင်ကျင်းမှာလှုပ်ဝက်စာအမှုစစ်ဆေးပြီးတေးတန်းချမှတ်ထားတဲ့လူပုဂ္ဂိုလ်တွေဟာကိုမြက်ခံရနိုင်တယ်လို့ဆိုပါတယ်။တရားမျှတတဲ့စစ်စစ်စီရင်မှုတွေဖြစ်စ
ကျူးလွန်တဲ့ရာဇဝတ်မှုသောမဟုတ်စစ်ရာဇဝတ်မှုမြောက်နိုင်တယ်လို့အိုင်အမ်အမ်ကသတိပေးထားတာဖြစ်ပါတယ်။2024ခုနှစ်ဇူလိုင်လအတွင်းအာနာသိန်းစစ်ကောင်စီကရှစ်ဆယ့်ရှစ်မျိုးဆက်ကျောင်းသားကောင်းဆောင်ဦးကျော်မင်းယူခါဦးဂျင်မီအနာဒီလွှတ်တော်ကိုယ်စားလှယ်ဦးဖြိုးစရာတော်ဦးလာမျိုးအောင်နဲ့ဦးအောင်သူရဲဇော်တို့ကိုအင်းစင်အချင်းထောင်မှာကြိုပီကပီတည်တံစီရင်ခဲ့ပါတယ်။ ဟုတ်တယ်မှုတွေကိုလှုပ်ဝဲစာစစ်စစ်စီရင်တဲ့အခါဗမ်လိုက်ပဲလွတ်လပ်တဲ့ခုံရုံးဖြစ်ရမယ်ဆိုတဲ့အချက်ကိုအမှုစစ်စစ်စီရင်မှုဖြစ်စေတဲ့တခြားအာမခံချက်တွေကိုကျင့်သုံးရမယ်လို့အိုင်အမ်ကပြောဆိုထားပါတယ်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီမနေ့ကထိုင်းကထိုင်းလူမျိုးတွေရဲ့ဒီမြန်မာတန်ရုံးရှိမှာဆန္ဒပြောင်းနေပတ်သက်ပြီးတော့ဗောနော်ဒီမြန်မာလူ့သမားတွေအရ
သားတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးဖို့ဆိုပြီးတောင်းဆိုဆန္ဒပြခဲ့ကြတာပါဒါကြောင့်ဘန်ကောက်မှာရှိနေတဲ့မြန်မာအလို့သမားအရေးလိုက်လံကူညီနေတဲ့အဖွဲ့တွေကဒီကာလမှာမြန်မာတွေအနေနဲ့ online ပေါ်စီးပွားရေးလုပ်ငန်းတွေကိုပေါ်ပေါ်ထင်ထင်ကြီးညာတာတွေမလုပ်ကြဘူးနဲ့လက်ရှိထိုင်းနိုင်ငံရဲ့အပြောင်းအလဲကြားမှာကြားမညက်စေဖို့အတွက်တတိထားနေထိုင်ကြဖို့တိုက်တွန်းပြောဆိုလိုက်တာပါထိုင်းနိုင်ငံရဲ့ဥပဒေအရနိုင်ငံသားတွေလှုပ်ခွင့်မရှိတဲ့စီးပွားရေးတွေကိုမြန်မာနိုင်ငံသားတွေဝင်လုပ်နေတာတွေတတိခံလက်မှတ်မရှိဘဲအလုံးလုံးနေတာတွေနဲ့နေထိုင်သွားလာရေးကအစတတိထားနေထိုင်ကြဖို့တတိပေးထားပြီးအဖမ်းအဆီးတွေအတွက်တော့စိတ်ပူစရာလိုတဲ့အခြေအနေထိမရောက်သေးဘူးလို့ဆိုပါတယ်ကျွန်တော်တို့မြန်မာနိုင်ငံသားအများစုဟာဒီထက်နိုင်ငံမှာလာပြီးတော့အလုံးလုံးကြတာဒီတရားရခိုင်နှုန်းမှာဒီအဆင်ပြေတဲ့အဆင်ပြေတဲ့ကျွန်တော်တို့မြန်မာနိုင်ငံသားတွေဟာ30ရခိုင်နှုန်းတော့မပြည့်ဘူးပေါ့နော်အဲအဲ့ဒီအဆင်ပြေတဲ့30ရခိုင်နှုန်းထက်လူတွေဟာသူတို့ဟာလိုင်းပေါ်မှာကြွားတာတို့ TikTok ပေါ်မှာကြွားတာတို့ဟိုငါပက်ဆန်ရှိတယ်ငါကားရှိတယ်ငါဆိုင်ရောင်းတယ်ငါဟိုရောင်းတယ်ဒီဒါသတိထားပေါ့နော်တချို့ဥပဒေသူတို့နိုင်ငံနဲ့ဥပဒေနဲ့မငီတဲ့အလုပ်တွေကိုသူတို့က line ပေါ်မှာကြွားတာမျိုးလို့ပါလို့အဲ့ဒါလို့ကျွန်တော်မလုပ်စီချင်ဘူးပေါ့နော်မလုပ်စီချင်ဘူးပါလဲဆိုတော့ဒီအစင်မပေတဲ့ကျွန်တော်တို့မြန်မာနိုင်ငံသားတွေကဒုက္ခပိုရောက်စေတယ်ပေါ့နော်အဲ့လိုမျိုး line ပေါ်မှာပဲဖြစ်ဖြစ်ဒီ TikTok ပေါ်မှာပဲဖြစ်ဖြစ်ဟိုအခုတော့ net ဟိုကြောင်ညာရာတို့ဘာတို့အဲ့လိုမျိုးဒီခံပြီးတော့ဟိုရနာတင်းတော့ပေါ့ကျွန်တော်အထင်ဘာလဲဆိုတော့အခုကနိုင်ငံရေးကသူတို့ကစောက်ကြည့်နေတယ်ဒီ line ပေါ်မှာ TikTok ပေါ်မှာစောက်ကြည့်နေတယ်စောက်ကြည့်တဲ့အခါကျတော့သူတို့တွေ့တဲ့အခါကျတော့သူတို့က like တယ်လေ like ပြီးတော့ fancy လုပ်တယ်ကဲဒါကတော့เนาะထိုင်းနိုင်ငံအခြေအနေတွေသတိထားဖို့ဖြစ်ပါတယ်เนาะအဲ့တော့ TikTok တွေမှာဒီလိုမျိုးပေါ့เนาะကြွားဝါတာမျိုးတွေပြီးတော့ဒီစီးပွားရေးလုပ်တဲ့ဟာမျိုးတွေလည်းသူတို့ခွင့်မပြုထားဘူးဆိုတော့သိရမှာเนาะနောက်တစ်ပုတ်ကတော့ကျွန်တော်ကိုစီးရဲ့သတင်းလေးကြည့်အောင်เนาะဒီမှာရခိုင်ကို340လူထားတဲ့သတင်းနဲ့ပတ်သက်ပြီးသူဆက်ပြီးပြောထားတဲ့ဟာလေးပေါ့เนาะအပြည့်တော့ငွေကျပ်340အလူဖြစ်ပါတယ်ခင်ဗျာ။ဒါလီစော့ပါအားလုံးပဲမင်္ဂလာပါခင်ဗျာ။စစ်ဘေးကြောင့်ခက်ခဲရှိနေကြတဲ့စစ်ဘေးရှောင်းရခိုင်လူထုတွေကိုလူသားချင်းစာနာမှုကူညီများတက်ဆွမ်းနိုင်သလားဝမ်းဝမ်းပန်းပိုးကူညီပေးရှင်တဲ့စိတ်ဆန္ဒတွေကြောင့်တိုင်းမင်းရှောင်းနိုင်ငံမှာရောက်ရှိနေကြတဲ့ကျွန်တော်တို့ရဲ့ကရင်ကရကရင်ချင်းဗမာမော်ရခိုင်ရှင်ဘော်ရခိုင်လူမျိုးများပါဝင်ဖို့အစရှိတဲ့ကျွန်တော်တို့ရဲ့ပြည်ထောင်စုဖွဲ့တွင်းညီကောင်မောင်နှမတွေစီကနေပြီးတော့ကျွန်တော်လူငယ်များကောက်ခံတဲ့နေရာမှာဒီကနေ့မှာတော့ကျွန်တော်စီကိုချိတ်ဆက်လာပြီးတော့ကျွန်တော်တို့ရဲ့ဒီတိုင်းနိုင်ငံunion brother up ပြည်သူ့ကျိုးဆောင်ဖွဲ့ကိုစီကနေပြီးတော့ကိုစီနဲ့ထိုင်းရောက်ပြည်သူများကနေပြီးတော့ကျွန်တော်တို့ရခိုင်ပြည်စစ်ဘေးရေဘေးအတွက်အလူငွေကျပ်340ကိုကျွန်တော်စီကပေးဖို့လူညာထားရှိလာပါတယ်ခင်ဗျာဒီလူငွေကျပ်340ကိုကျွန်တော်ဒီကနေ့မှာတော့ကျွန်တော်ခိုင်ပြည်မှာဒီကျွန်တော်တို့ရစစ်ဘေးရေဘေး
ရေးတွေကိုစနစ်တကျလိုက်လံပြီးတော့ဆောင်ရွက်လောက်ကင်ပင်းနေတယ်ကျွန်တော်ရဲ့ဒီကကိုဝေဟင်းအောင်စီကိုကျွန်တော်ဒီကနေ့မှဒီငွေချက်သိန်းလေးစီတီတီကိုကျွန်တော်ဒီကနေ့မှတွဲပို့လူတန်းပေးလိုက်ပြီးဖြစ်ပါတယ်ခင်ဗျာအခုလိုမျိုးကျွန်တော်ရခိုင်ပြည်စစ်ပေးရေးပေးအတွက်ဝိုင်းဝန်းပံ့ပိုးလူတန်းကူညီပေးတဲ့ကျွန်တော်ရဲ့ထိုင်းနိုင်ငံ Junior Brother UB ကိုစီနဲ့ထိုင်းရောက်ပြည်သူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအလူရှင်Junior Brother UB ကိုစင်နဲ့ထိုင်းရောက်ပြည်သူများအားလုံးကိုစင်နဲ့ပြချမ်းသာချမ်းသာကြပါစေ။ဘေးရန်ခသင်ကင်းဝေးကြပါစေ။လောက်ကင်တွေလည်းအဆင်ပြေကြပါစေ။စုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ။အဲ့လိုပဲကျွန်တော်ရခိုင်ပြည်မှာစစ်ဘေးရောက်ခက်ခဲရှိနေကြတဲ့စစ်ဘေးရောက်ရခိုင်လူထုတွေကိုလူသားချင်းစာနာမှုကူညီများတက်ဆွမ်းနိုင်သလောက်ဝမ်းဝမ်းပံ့ပိုးကူညီပေးခြင်းနဲ့စစ်ဆန္ဒများရှိတယ်ဆိုလို့ရှိရင်ကျွန်တော်စီကနေစစ်ချိတ်ဆက်ပြီးတော့ဝမ်းဝမ်းပံ့ပိုးလူတန်းကူညီပေးနိုင်တယ်ဆိုတဲ့အကြောင်းကိုလည်းထပ်ဆင့်ပြောကြားလိုက်ရပါရခင်ဗျာ။အားလုံးကိုကျေးဇူးများကြီးတင်ပါရခင်ဗျာ။ဟုတ်ကဲ့ဒါကတော့ကျွန်တော်ကိုသေးဝင်းခိုင်ရင်တစ်စင်းကိုဝင်ဟင်အောင်ပေါ့နော်ကိုဝင်ဝင်အောင်ကဒီပြည်တွင်းထဲမှာရခိုင်ပြည်နယ်အရေးအတွက်လှုပ်နေတာပေါ့နော်ဒါသူတို့ရှိလက်ထဲကိုတော့ထည့်ပေးလိုက်တာပါပြည်သူတွေကူညီဆောင်ရလိုက်တဲ့ဒီရေဘေးအတွက်တီးတဲ့ငွေတွေကနော်ရေဘေးအတွက်ကျွန်တော်ရိတ်ခါလေးချတာဒီပစ္စည်းကယ်တာပြုတာတွေဒါတွေကိုကြတော့ကျွန်တော်တို့ Union Brada ရဲ့ရှင်းသန်းထဲမှာကျွန်တော်ထည့်ပေးမယ်ကုန်ကြမ်းလေးတွေကိုတော့ဒီရေဘေးအတွက်လှူတဲ့ငွေသားကိုတော့ကျွန်တော်အဲ့ငွေသားအတိုင်းပဲဘာမှကုန်ကြမ်းလေးတွေကျွန်တော်မထုတ်ဘဲနဲ့တီးတဲ့အောင်ကျွန်တော်ပို့မယ်ပါကစရောအစကတော့ဒီရေဘေးငွေအစကပထမဆုံးကျွန်တော်ခောက်ဆွဲဖာတွေဒီမမဖာတွေဝယ်ခိုင်းတာတော့အဲ့လိုရိတ်ခဝယ်ခြင်းနဲ့တူတူရိတ်ခကိုဘယ်နဲ့ဝယ်ပေးပါဆိုတော့ကျွန်တော်ရိတ်ခကိုပဲဝယ်ခြင်းနဲ့တူတူပေးတာငါတော့ပေးမယ်ဆိုင်မှာပြီးဘောင်ချပြန်ပြလိုက်မှာကိုကအစကျွန်တော်အစီအစဉ်ရတော့စိုင်သွားမယ်အလူရှင်ကဝယ်ကွက်ကိုကြိုက်တဲ့ဟာဝယ်မင်းတို့စိုင်ယုံပတ်စံထားလိုက်ရှင်းကျွန်တော်ပတ်စံပြတ်ထဲမှာခံဘူးပြီးလို့ရှိရင်ကျွန်တော်ရိတ်ခယူပြီးရိတ်ခပို့မယ်အဓိကတော့ဒီတန်လင်းမြစ်ဘေးတောက်လျှောက်ဒီကနေပို့လို့ရတယ်ဒေတာတွေကိုပို့ဖို့ဆိုပြီးတော့ဒီပစ္စည်းကိုတော့လှုပ်ပေးမယ်ဆိုပြီးတော့ဆက်လှုပ်ပေးတာဒါပေမဲ့ငွေသားအလူမခံဘူးပြောထားကြတယ်အချို့ကြတော့ခိုးလွဲတယ်အချို့ကြတော့အတင်းအဓမ္မပြောပြီးလွဲတယ်ခိုးလွဲလို့ရှိရင်ကိုကြီးတက်ခံပေးပါအချို့ကြတော့အမရဘူးဘယ်လိုမှမရအဲ့လိုလူပေါင်းဆုံးတွဲလိုက်တဲ့ငွေကဘာငွေသသိန်းတော့ဖြစ်သွားတယ်သသိန်းတော့မတော်တယ်ဘူးကျွန်တော်စည်ရင်တော့မထုတ်ကြဘူးအဲ့ဒီထဲမှာအခုကျွန်တော်မန္တလေးကရင်ပြည်ရခိုင်ပို့ထားခွာပြီးနောက်ထပ်ပို့ရတဲ့ဟာတွေလည်းအခြားနေရာကြီးတော့ထပ်ပို့ပါဦးမယ်အဲပထမ Union Brada ရှင်းနှမ်းမှာတော့နေပြည်တော်တို့ဘာလို့ကိုကျွန်တော်ဒါ Union Brada ရှင်းနှမ်းမှာတွားယူအဲ့ဒါတက်တက်အခုဟာကရေဘေးလှူထားတဲ့ငွေတက်တက်အဲ့တော့ဒီညမှာကျွန်တော်ကြုံလို့တစ်ခုပြောချင်ပါတယ်ရခိုင်ပြည်သူအားလုံးအခြားတိုင်းနဲ့ပြည်နယ်မှာရှိနေတဲ့ပြည်သူတွေအားလုံးကျွန်တော်တို့တိုင်းပြည်မှာဒီပြည်သူအားလုံးစီးလုံးညီညွတ်သွားဖို့အတွက်ကိုအာဏာရှင်လူတစုကအရန်ကြောက်ပါတယ်အရန်ကြောက်ဟုတ်တယ်ဘာလို့ဆိုတော့ပြည်သူအားလုံးစီးလုံးညီညွတ်သွားရင်အာဏာရှင်အုပ်ချုပ်လို့မရတော့ဘူးမယုံလို့ကြည့်လိုက်ရခိုင်မုံပမာရခိုင်ချမ်းပေါ့ရနေကချင်စတဲ့ဖြစ်လူရည်လူတန်းသားမခွဲခြားဘဲနဲ့အားလုံးကညီကုံပေါင်းတို့ကစိတ်ဓာတ်နေကြည့်ကြလိုက်အဲ့ဒါဆိုအာနာရှင်ကဘလို့မအောင်ချုပ်လို့မရတော့ကျင်းတယ်အဲ့လိုဖြစ်မှာဆိုလို့အတွက်အာနာရှင်လူစုကလူမျိုးခွဲပလိုက်တာမင်းကရခိုင်မင်းကပမာမင်းကမုံဆိုတဲ့ဟာတွေနဲ့အချင်းချင်းမတည့်မြအောင်လုပ်ပေးထားတယ်ဟောအဲ့ဒီအစ်စ်နေတာကမပြီးဘူးကရင်ဆိုကရင်အဖွဲပေါင်းမြောက်များစွာခွဲအောင်ခွဲပေးတယ်မုံဆိုရင်မုံအဖွက်ခွဲတယ်ဗမာဆိုရင်ဗမာအဖွက်ခွဲတယ်ရခိုင်ဆိုရခိုင်အဖွက်ခွဲတယ်လူမျိုးချင်းညံတိုက်တယ်ဘာချင်းညံတိုက်တယ်ဒါခေတ်ဆက်ဆက်ကျွန်တော်တို့တိုင်းပြည်မှာပြုတ်ကျင့်ခံထိခဲ့တဲ့အရာအဲ့လာမှသူတို့အုပ်ချုပ်လို့ရမှာလေအဲ့လိုမဟုတ်ဘဲနဲ့အားလုံးစီးလုံးညီညွတ်နေမယ်ဆိုရင်အာဏာရှင်ကအုပ်ချုပ်လို့မရဘူးနော်ပြည်အော်ဒီတိုင်းစကိုင်းတိုင်းမုံပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်ချင်းပြည်နယ်စတဲ့ဖြစ်တိုင်းနဲ့ပြည်နယ်ကိုပဲကြည့်သွားတယ်ကျွန်တော်တို့အာရုံထဲမှာတိုင်းနဲ့ပြည်နယ်ပဲခွဲထားတယ်အဲ့ဒီတိုင်းမှာပြည်နယ်မှာရှိတဲ့ဘာလူမျိုးညာလူမျိုးတွေကျွန်တော်မခွဲကြပါဘူးဒါကြောင့်မလို့လူမျိုးခွဲတာတွေဘာသာခွဲတဲ့စိတ်တွေကိုကျွန်တော်တို့ရွှတ်ချရမယ်ဟုတ်တယ်လူမျိုးကိုတကယ်ချစ်တယ်ဆိုရင်ကိုယ့်လူမျိုးကိုသူများလူမျိုးကတန်ဖိုးထားလာအောင်ကိုယ့်လူမျိုးကိုသူများလူမျိုးကလူမျိုးကအထင်ကြီးအောင်ဝိုင်းကြိုးစားရမယ်အဲ့ဒါမှလူမျိုးချစ်စိတ်ပါနော်ကျွန်တော်တို့မြန်မာပြည်သားတွေလူမျိုးချစ်စိတ်ဘာသာချစ်စိတ်ပြင်းထန်တယ်အဲ့ဒီပုံမှာအာနာရှင်တွေကကောင်းကောင်းတုံးချတာတော့ဒါကြောင့်ဘုခုလူမျိုးကိုချစ်တယ်ဆိုရင်ကိုလူမျိုးကိုသူများလူမျိုးတွေကတန်ဖိုးထားလာအောင်လေးစားလာအောင်အဲ့လိုမျိုးကြိုးစားဒါမှကျွန်တော်လူမျိုးချစ်စိတ်ချစ်တာเนาะဒါကြောင့်မို့လို့ကျွန်တော်တို့လည်းဒီပွဲမှာအတက်ထက်ဆုံးနိုင်တဲ့နေရာကလောက်သွားပါမယ်เนาะတော်လှန်ရေးအောင်မြင်တဲ့နေ့တိုင်းကျွန်တော်တို့တိုင်းပြည်ဖွံ့ဖြိုးတိုးတက်အားလုံးအတူတကွလက်တွဲပြီးတော့ဆက်ဆက်ရှောက်ဖို့ရှိတယ်เนาะဒါကြောင့်မို့လို့အခုရေဘေးမှာပါဝင်ကြတဲ့တူတူတယောက်ချင်းစံကိုလည်းကျေးဇူးတင်ပါတယ်ကဲဒါတော့ကိုစီရေးဖြစ်ပါတယ်နော်ရခိုင်ပြည်ကိုစပြီးမှလှူတဲ့အခြေအနေလေးတွေ့ရပါတယ်နော်ကဲဒါလေးဆိုအမျိုးကြီး fighting ပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမှာကတော့မပူပူကပါနော်အမသူ့အဘောက်ဖဲ့ထားတဲ့ဟာလေးပါနော်ဘောလုံးကန်နာလာဘာလားမသိဘူးသူရွေးဆောင်းပြီးပြောနေတာလေးတစ်ချက်နားထောင်ကြည့်လာနော်တိုက်စစ်မှုတွေလည်းချင်းနေကစားသမားတွေလည်းလဲတယ်
没有了，别赔了，把补助给行了。可啥怪说不行嘞？李东东嘞，带水包干，可啥来？那东安嘞，开始给我这盘路嘞，可啥怪包干嘞？没有中标呢。他们过去的锅没端来，锅老没端来，我说嘛，都扑拉不留下么嘞？喏，这路子没有下，不留扑拉也不妙脸呀嘛嘞？别扑拉为什么不妙脸呀嘛嘞？说了，生产家的苦还是？你别少东家路啦，追几下来喏？但你别少东家的啦。你别那那大人家的嘛，菜什么没洗啊，都苦苦了，都苦苦的。最近那小队里呢，喏，起码伢包龙包也差不多了，得差包，没包。给，他那包不多嘛，那都包包包里拆来的嘛，喏。哎，然后对也讲偏表态的嘛，就那么对来讲一撇的，五包是也比较，吃了几几啊，喏，五包是也算喏，苦算都，你我那对面偏讲一些些呢，到里有偏比较。ထုတ်ခလာတွေ့ရမှာเนาะအပါစီစီနဲ့ပြန်လို့တာမတွေ့ရသေးဘူးเนาะဒါပေမဲ့လည်းတစ်ချိန်ကျရင်လည်းပြန်လဲပေါင်းစည်းသွားမယ်ဆိုတော့ယုံကြည်တယ်အခုလိုမျိုးတက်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 စီလောက်တာလဲကောင်းပါရဲ့เนาะအစီစဉ်တစ်တွေအများကြီးထွက်လာတွေ့ရပါတယ်ဟုတ်ပြီဥပောက်စီဘာတွေပြောလဲတစ်ချိန်နောက်ကြည့်လားပတ်သက်ရင်အဲသူတို့ကဒီကျွန်တော်အမြဲတမ်းပေါ့เนาะအဲလှုပ်လှုပ်ရရနဲ့ရှည်စုံကနေပြီးတော့អော်ပေးဖစ်ပေးနေတဲ့ဒီကျွန်တော်တို့တက်ကိုချစ်တယ်ဒီတက်ကိုမျက်နိုးတယ်တက်ကိုထိရင်တက်ပလိုက်မယ်ဆိုတော့ဒီစကားစမအလောက်ထောက်ခံတဲ့ဒီကျွန်တော်တို့မဘာတာကောင်းပါလေးတယောက်ပါအဲသူကတော့ဒီစကားစားဒီမအလာဘေးမှာနေတဲ့ဒီအကြကြားတဲ့တော့ရည်ချင်းရှိတယ်လို့ပြောရမှာနော်အဲ့ညမလေးကတော့မပူတူအဲမပူတူကတက်ချုပ်ကိုမင်းဝန်ထုတ်လိုက်တာဗျာအဲ့တော့ဒီတက်ချုပ်ကိုအဲ့ဒီပူတူမလေးကဘလို့မင်းဝန်ထုတ်လိုက်လဲဆိုဒီစစ်ကောင်စီအစိုးရဟာတဲ့ဒီကျွန်တော်တို့ကြိုးပမ်းဆောင်ရွက်မှုမရှိသေးတာလားနော်မရှိသေးတာလားအဲ့ဒါလေးကိုသူ့အနေနဲ့သိကြမှာတယ်ဒါတက်ချုပ်ကိုတော့မေးရတဲ့တတိအချီးကျူးတယ်အဲ့ဒါမေးတဲ့တော့ဒီကြိုးပမ်းဆောင်ရွက်မှုမရှိသေးတာလားဆိုမရှိသေးဘူးကွယ်သူကလိုက်ပြေးနေရတယ်တညောင်တမျိုးဆိုတော့အဲကြိုးပမ်းမှုအချိန်တည်းကမဖြစ်သေးရအဲ့လိုလေဖြစ်မှာပါလိုက်ကောပြေးလိုက်ရှမ်းမြောက်ပြေးလိုက်ဒီရမခပေါ့နော်ရမခကြီးကတဲ့ဒီကာချုပ်ကြီးလက်ထက်ကြမှာဒီအသိန်းခံလိုက်ရတာဒီတက်ချုပ်ကြီးရဲ့ညံ့ဖျင်းမှုဖြစ်ပြီးတော့ဒီသမိုင်းရဲ့တရခံကာချုပ်ကြီးဖြစ်သွားပြီဆိုပြီးတော့အဲ့ကလေးမှတက်ချုပ်ကိုအဲ့လိုမေးခွန်းထုတ်ပါဘောနော်မေကိုထုတ်တယ်အဲ့တော့ဒီတမိုင်းရဲ့တရားခံနေမဟုတ်ပါဘူးဒီတက်ချုပ်ကြီးကဒီတရားရုံးရဲ့တရားခံလဲနောက်ဆိုဖြစ်သွားမှာပါသူကတမိုင်းမှလည်းမဟုတ်ဘူးအုတ်ကျင်းမှလည်းသူတရားခံဖြစ်နိုင်တယ်အဲ့လိုမျိုးအဲ့တော့ညီမလေးเนาะဒီလိုမေးခွန်းတွေကိုတခုတော့ချီးကျူးတယ်အာတက်ချုပ်နားမှာရှိတဲ့ဘိုလ်ချုပ်ကြီးတွေလည်းမမေးရဘူးအဲ့တော့ဒီမေးခွန်းတွေကိုတတိရှိရှိမေးရတဲ့မပူတူကိုနည်းနည်းကိုပေါ့စီအနေနဲ့ပြောချင်တယ်ပေါ့နော်ဟာပြောချင်လဲဆိုတော့ဒီမပူတူလောက်အနေထားကဒီကာချုပ်ကြီးကိုမေးခွန်းသွားထုတ်တော့အကျုပ်အနေနဲ့အားကတငါနဲ့တမ်းမတူတမ်းမတူအဲ့တော့ပြတ်မဖြစ်ဘူးပေါ့နော်အဲ့တော့မေးခွန်းထုတ်တဲ့လူကလည်းသိကြမှာပဲစိတ်ကောင်းမှာမဟုတ်အဲ့တော့ပိုပေါ့စီအနေနဲ့အကြံတစ်ခုတော့ပေးမယ်အပုတူရေအဲတက်ချုပ်ကြီးကိုဘယ်အချိန်ပဲဖြစ်ဖြစ်ဒီညီမလေးမေးလိုက်တဲ့အခါမှာအခုတ်တရမပြန်ဖြေနိုင်မဲ့အနေထားနောက်ပြီးတော့ဒီမပုတူကိုမော်တော်မကြည့်နိုင်တဲ့အနေထားပေါ့နော်အဲ့လိုအကြံလေးတစ်ခုတော့ရှိတယ်အဲ့ဒါဘာလဲဆိုတော့အဲမပုတူမေးသမျှမေးခွန်းတွေကိုတက်ချုပ်ကြီးကတလေးတစားနဲ့ပြန်ပြီးတော့ခြေစီချင်းနဲ့ဆိုရင်ဒီတက်ချုပ်ကတော်နဲ့ပပုတူနဲ့နေရာချင်းလိုက်ဟဲ့လားပပုတူကတက်ချုပ်ကတော်နောက်သွားလိုက်မယ်တက်ချုပ်ကတော်ကြီးကိုလော်ဘီလောက်ခိုင်းလိုက်ဟုတ်ပြီနော်အေးစေးပဲအဲ့တော့ဒီတက်ချုပ်ကတော်နဲ့ပပုတူနဲ့နေရာချင်းလိုက်မယ်ဆိုရင်လည်းဒါတက်ချုပ်ကတော်ကြောက်ရတယ်သူကအသက်ကြီးပြီးတောင်ကြကြပြကြကြပြီးလို့ရတယ်ဒီပပုတူအသက်ရွယ်နဲ့တက်ချုပ်ကတော်နေအောင်သွားမယ်ဆိုရင်ဒီကာယုံကြီးနဲ့ရှင်လိုက်တဲ့ခါတော့ဒီဘလို့ဖြစ်သွားမလဲဆိုပုံဝင်ကြီးကပြောမှာအဲ့ကြရင်ဒီ80ကျော်လို့ตั้วมาชื่อมาแจ่ยูไก่ฉิบ่เนาะโมโมว่าတော့ငါညမောဟိုဟိုอ่ะတော့စကပုံလေးခုเนี่ยတင်စားရတယ်တမျိုးတော့မတင်နေဘူးเนาะဒါပေမဲ့ကျွန်တော်စဉ်းစားကြည့်တယ်ဗျာဒီဖူးတူမကဒီတက်ချုပ်ကိုတော့ဗီဒီယိုဖိုင်เนี่ยဒီလိုမေးခွန်းထုတ်တယ်ဆိုတော့ကျွန်တော်ထင်တယ်ဗျာဒါနေပြီးတော့နားလောက်มาတော့မဖြစ်နိုင်သိကြတယ်ဒီမပူးတူကဒါကျွန်တော်တို့လွတ်မြောက်နေပြီတခုခုမှာဟုတ်ပဲအဲ့လိုရောက်နေလာဗောเนาะဟောဆိုဒီတောင်တောင်စုနေရာမှာဆိုရင်ဒါဆွဲစီလိုက်မှာဟောဟုတ်တယ်မလားမဘူရဲချင်းလို့ပြောရနော်ချင်းဆိုတော့ချင်းပြီနဲ့လွတ်မြောက်တဲ့နေရာတနေရာမဖြစ်လိမ့်မယ်ဆွဲစီးလိုက်မယ်ဆွဲဖမ်းလိုက်မယ်အဲ့မှာဆွဲတောင်းလိုက်မယ်ဟုတ်တယ်မလားဟောအဲ့တော့ဒါကျွန်တော်ခန့်မှန်းကြည့်တာဗောနော်အဲ့တော့ဘယ်နေရာမှာပဲပြောပြောဗောနော်သူ့ရဲ့ဒီဗီဒီယိုထဲမှာပြောတဲ့ဒီပုတုမရဲ့မျက်နှာအနေထားနဲ့ဒီတုတ်လို့ရွရွပြောပုံဆိုပုံဗောနော်အဲ့ပြောပုံဆိုပုံကိုဒါကျွန်တော်ကြီးလိုက်တဲ့ခါမှာဒါသူစစ်တပ်ကိုတော်တော်ဒေါကန်နေတဲ့ပုံပဲတက်မှာမဟုတ်ချိတ်ချင်တဲ့သဘောဗောနော်အဲ့လိုမချစ်တင်ခဲဗောနော်အဲ့အဲ့လိုမျက်စိပြမျက်နှာပြအဲ့လိုဖြစ်နေနေတာဗျအဲ့ဒါအိုင်းနားမှာလည်းတက်ချုပ်ရှိမယ်ဆိုရင်ဒါသူလှုပ်လှုပ်ရွရွပြေးပြီးတော့ဂုတ်ဆွဲပြီးတော့မတိယုံဟဟမ်စည်ရေးမတိယုံဟဗျူဟာမတိယုံဟဟလာဟ
ဟမ်ဟိုကစားဖို့ဝါဖို့တော့တည်အောင်ဟနမန်းလုံးမဲ့သဘောရှိတယ်ကောင်းပါလေးရလေဒါမဲ့ဟိုကျွန်တော်ဒီကာဝေးဥသယုတ်တယောက်လုတ်ပြီးတော့ဗျာဒီတိုက်ပွဲကတိုက်တိုင်းရှုံးတယ်ဟာလာဘယ်ဗျူဟာသွားသွားအလံဗျူပြတယ်အဲ့တော့ဒါဘာလဲဆိုတော့တက်ချုံအနေနဲ့ကဒါတက်ထောက်ခံသူတွေတက်တက်တာအရှက်ကွဲတာအရှက်ကွဲတော့ဗောနော်ဒါကြောင့်မလို့သူအဲ့ဒီတက်ထောက်ခံသူတွေကိုမျက်နှာချင်းမဆိုင်ရဲလို့ပဲဟိုရည်ပြေးသွားသူလို့လို့ဟိုသွားသူတီးသွားတယ်ဗောနော်အဲ့လိုလုံနေလာတော့မသိဘူးဗောနော်အဲ့တော့စေးရေးလဲနားမလဲစီးပွားရေးလဲနားမလဲအုပ်ချုပ်ရေးလဲနားမလဲပဲနဲ့အာနာတစ်ခုတည်းကိုမှတ်မောပြီးတော့တိုင်းပြည်ကိုပြောင်းမြန်စောက်ထိုးလှုပ်ချင်တဲ့ဒီအာနာရှင်ဗောနော်အဲကဘာပေါ်မှာလဲဒီအာနာရှင်တွေအုပ်ချုပ်တဲ့ကဲဒါကတော့ဥပောက်စီရဲ့ဗီဒီယိုလေးပဲဖြစ်ပါတယ်နော်အဲ့တော့ဥပောက်စီကဆိုရင်အခုဆိုရင်ဥပောက်ပေါက်စီနေဦးတော်လိုင်းကြီးဆိုတဲ့ YouTube channel တွေနဲ့သူလုပ်နေတာဖြစ်ပါတယ်နော်အဲ့ဒီမှာသူ့ရဲ့ဗီဒီယိုအပြည့်စုံသွားပြီးမှကြည့်လို့ရပါနော်ဒါကတော့ဥပောက်စီမတွေ့တာကြားတဲ့လူတွေအတွက်လဲဟုတ်တယ်ပြီးတော့ဒီမပုတူအကြောင်းပြောထားတဲ့ဟာလေးပေါ့နော်ကျွန်တော်ပြပေးချင်လို့လဲဟုတ်တယ်ကျွန်တော်ဒီမှာတင်ဆက်ပေးထားဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညသတင်းတွေကတော့ဒီလောက်ပဲဖြစ်ပါတယ်နော်အဆောက်အုံကြည့်ပေးသူရောက်စတဲ့ကို2ပဲကျေးဇူးတင်ပါတယ်အားလုံးပဲမိတ်ဆာမင်းအောင်လိုက်စစ်ကပ်ပေးရီပေးမုံတိုင်းပေးဘေးရည်တွေကပေါင်းပါကင်းလို့ပြီးတော့အားလုံးပဲအောင်မြင်တော့တာယာတော့နေ့တွေပိုင်ဆိုင်ကြပါကျွန်တော်ဆုတောင်းပေးလိုက်ပါခင်ဗျာ